Adana Doni, Natangaya, Asa Chakuni, Cosa the Great Tamboya, Conasai, Leguni, Wagon Lavijo, Lee, Natang Sanakuni, Satemala, Maya. Mandalay Sakula Chausanga Chausa Lanja Nanshi Mahaviduddha Rama Taito Chowna Again Sin Jimba Pilo Adi Tamadavi Akanawe Nancy Lunga the Mabala Pulu Shin Aden Pulu Chin Donipit Aronsa Kachin Tanipit Padma Jaya Atu Damadavi when I Ukamonjo Domumu E Yakala Kazaya Longa Mida Sune Anego Nanshi Ula Mui Dojeji Yemonstro Mida Suri Amada Dana Damadana Absipshin Hoja Ado Dana Kaumu Downsu Shipya Ajong Dayadi Nado Tigninya Davado in Kanago Shivona the King Shinom Yapia Mahakaruna Gongo Ayo Buga, Tiju Feso Ato Wanana Banama Adida Katago Yusuf Puzo Jemshin Santenya Yogaba Godi Hibia Bamiya Galangarondo Dido Garani Kirangado Loka Hidaya Nato Namoma Karunikata Dada Yona Towini Yaza Tadawa I Chanda Si Bwa Lola Donda Gumbong Kadavi Nata Minya Jinshino Yapayadi Kabagodi Hibi Grigaba Ye Dwestin Chadu Chinole Abe Miyan Yitwatain Da Pobya Jenga Maswana Mado Kalali Atinchi Dainigava Shijalo Kalapatlo Loka Hidaya Tata Loka I Ajosiwa Aloga Adi Dogarani Osa Atachele Inga Midaji Mandami Danin Tathasani Sanyihu Jadita when other as along Kayano Murogo Garondo Biachi and Joko Atudo Muyadi Chibi Kiran Lajin low at the song lay at the low say one Guru Ipemaniendo Kadoba Dana Jipanya Swa Yodo Mugaya Shalibi Mahakaruni Gadadawanya Yawetagedu Tana Chiki Mahakaruna Shinchidomudo Tana Nada Winiyamya Swa Dadawa I Chana Si Pwa Lola Donda Gumbong Kadaji Nata Minya Tushinom Yapaya Namo Yudi Pyong Pyong Mangolio Karoyo Ju Shikojindi Atubawadu Senzimadwe Shibasi Dadi Anak kamu Down Su Shipsha Kudu kamu dema Hura biasa naunnya Darna parmigo Asa asong Now some bawa yadi tia Chichen dwara psedoda Darna parmiha Dama ye pare Kudu kamu de kupsete
ဒါကြောင့်မို့ဒီကနေ့ဓမ္မပါဠနန်းရှိလူငယ်ဓမ္မပါဠသွေးလူအသိရဲ့ဓမ္မသဘင်မှာဒါနကောင်းမှုနဲ့ပတ်သက်ပြီးတော့ဝိတ္တန္တရာမင်းကြီးတောင်းဆိုခဲ့တဲ့ဆုရှိပါအကြောင်းဝိတ္တန္တရာဇတ်တော်တွေကထုတ်နှုတ်ပြီးတော့ဟောကြားဖို့ပါဒါနဆိုတာပါရမီ7ပါးထဲမှာအဥအစဖြစ်လို့သူမိရာယသိဘဝနိယတပြာရိပန်းဆင်မြန်းတဲ့အချိန်ကစပြီးတော့ဘုရားလောင်းတော်ဟာဘဝတိုင်းလို့ဒါနကောင်းမှုတွေပြုလုပ်ခဲ့တယ်အဆင့်30နဲ့ပြုလုပ်ခဲ့တယ်မိမိပိုင်ဆိုင်တဲ့ပြင်ပပစ္စည်းများကိုလှူဒန်းခြင်းလို့ဆိုတဲ့ဒါနပါရမီမိမိခန္ဓာအတွင်းမှာရှိတဲ့အင်္ဂါခြေလက်တို့သွေးသားတို့ကိုလှူဒန်းခြင်းလို့ဆိုတဲ့ဒါနဥပပါရမီမိမိအသက်ကိုပင်ဆွန့်လှူခြင်းလို့ဆိုတဲ့ဒါနပရမတ္ထပါရမီပါရမီအစဉ်စဉ်ဖြစ်ခြင်းပြီးတော့လောဘတွေနည်းနေမြနည်းအောင်ဘုရားလောင်းတော်ပါရမီဖြည့်ဖို့နောက်ဆုံးဘဝရောက်တဲ့ဝိတ္တန္တရာမင်းလက်ထက်မှာအလူရဲ့မင်းဝိတ္တန်လို့မြန်မာတွေဆိုရုပ်ပြုသည့်အတိုင်းပဲဝိတ္တန္တရာမင်းလက်ထက်ကြတဲ့အခါလှူလိုက်တန်းလိုက်တာအင်တမကြီးမားတဲ့အလှူဒါနကြီးတွေတက်ဆွတ်ကြိုးပမ်းလုပ်ကင်ဆောင်ရွက်သွားတာပေါ့ဒါကြောင့်မို့ဒါနကောင်းမှုဆိုတာပြုသင့်ပြုတိုက်ရုံမကဘုရားဖြစ်သူရောက်ခြင်းနဲ့ပါရမီရှင်တွေဟာဒါနကောင်းမှုကိုမလွဲမသွေဖြစ်ခြင်းကြရဖြစ်တယ်ပေါ့အဲ့ဒီဒါနကောင်းမှုဟာမပြုရဘူးလို့မပြောတဲ့နဲ့ကုသိုလ်ကောင်းမှုတစ်ခုပဲရှင်းတော့ကမြန်မာပြည်မှာဒါနဟာတန်တရားရှိတယ်ဆိုပြီးတော့ဟောခဲ့ပြောခဲ့တာတွေကြားခဲ့ဘူးလို့ပေါ့နောက်ပိုင်းတော့ထိုခေတ်ကဓမ္မဂတိကဆရာတော်ဘုရားကြီးတွေကရှင်းလင်းပြီးတော့ဟောကြားတယ်တန်တရားရှိတာဒါနကြောင့်မဟုတ်ဘူးတဏှာလောဘကြောင့်သာတန်တရားရှိတယ်ဒါနကောင်းမှုကြောင့်တန်တရားရှိเสียမရှိဘူးတဲ့တန်တရားရှိနေတာမိမိရဲ့ဆန္ဒကြောင့်ဖြစ်နေတာဒါနကောင်းမှုကတော့အခြေအနေတစ်ခုကိုဖန်တီးပေးကောင်းမြတ်တဲ့အခြေအနေတစ်ခုကိုဒါနကဖန်တီးပေးတယ်ဘယ်လိုဖန်တီးပေးတော့ဆိုတော့ဒါနကောင်းမှုပြုတဲ့ပုဂ္ဂိုလ်ကိုတရားဓမ္မနာယူခွင့်ရတဲ့ဘဝမျိုးအသိဉာဏ်ရှိတဲ့ဘဝမျိုးပို့ဆောင်ပေးတာဒါနကောင်းမှုအခြေခံပေါ်မူတည်ပြီးတော့ကုသကံကောင်းကြတဲ့ပုဂ္ဂိုလ်တွေဘုရားပွင့်တဲ့အချိန်ခါနဲ့ကိုက်ညီပြီးတော့ရသော်ဘုရားနဲ့တွေ့ဆုံမှုရအောင်လဲဒါနကုသိုလ်ကဖန်တီးပြီးတော့ပေးလိုက်တယ်အလွန်ဝေးကွာတဲ့နေရာဒေသမျိုးမှာလူဖြစ်အောင်တော့ဒါနကောင်းမှုရှိခဲ့တဲ့ပုဂ္ဂိုလ်ဟာရသော်ဘုရားကိုဖူးတွေ့ဖို့အခွင့်အရေးလေးဒီဒါနကုသိုလ်ကဖန်တီးပေးတယ်ကောင်းမှုဆိုတာအဆင့်ဆင့်ပဲဒါနကုသိုလ်ကဘဝမှာကောင်းမြတ်တဲ့ဘဝကိုဖန်တီးပေးပြီးတော့ပြည့်ပြည့်စုံစုံချမ်းသာဒုက္ခရတဲ့ဘဝမျိုးကိုဖန်တီးပေးအဲ့ဒီဖန်တီးမှုကိုအကြောင်းပြုပြီးတော့အခြေအနေကောင်းတွေနဲ့ခြုံတဲ့အခါရသော်ဘုရားဟောကြားတဲ့တရားဓမ္မကိုနာရလို့အသိဉာဏ်တွေရပြီးတော့နောက်ဆုံးမှာတမက်တဖို့ရနိဗ္ဗာန်လမ်းကြောင်းနဲ့ရောက်ရှိသွားကြတာပေါ့
Vidakharu Narveno Vechipo Dana Gamu Tenelota at Boguri Todana Gamu ye Sansa Mucha Yes of Yane Tuja Payane Drilu Tana Gamu Sessa Video Puja Yes of Yadanga de Adamari Najaya Elu Najaya Chini Gauni Pani Video Chini Gauni Goma Budi Video de Adama Pishi Queen Yadwaja Tajamo Dana Gamu Sura Emdama Yichi Kudu the Kushi Mataja Paravi Savarama Dana Paramiha Uzo Picha Dana Wat Ate Katawa Tambori Sa Lavanditi Pia Launoria Dana Paramiga Satin Biro Chichinya Rara Pichin Bima Now Soma Titana Swan Ari Supon Biro Pela de Beja W. Yano you Yadi Tia Chupu Bade Dana Gamuye Chu Titia Xiaohan Where Sana Uti Chedin Somchak Pedo People Beauty Mankam Mone Nalongan Mankam Mo Da Yechizom People Beauty Mamamu Nalongan Mamamu Soye Danae a Jew level, a new obsession to Mavo. Although Mankan net, she were chet net. Dana Gamu, Lobby Israel, go ye a jet die. Ditana, Bosom, be a shit. Paya Launoriha Barabi Sap Shire Boaga Sabi, now some boa Yadi Taya. Dana, Sangum Chichin below Twaja. With under a many years, Sato, Pashu Chija me solution, Tidabori, Madama, Tensha. Now, Soma, with under a member what? Pianli Muifana de Akam. Muimuichin, no Gani Trapido. Migango, Lepchan Bido, down there, Badusea, Sheetley, Lusea, Luchin. Pia Launoha Muifa Pisa Sagabiora Paluzia Shide look so you Dino Sagabioga Da with Antara Memoir Mohadara Sete Boadongano Let him so kaila that sit down the Pala You can hear one and a Muiwala de Kajara. Luckily, Chambido, Bigango, Eddie said only paid. Evidama Swantra de Saves it Doja, Mahodada, Maha Odada. Swanta di Shide, said only Kaimbido Muila look. Modera Sore, Namene. And ye bigger. Eddie Boadong, Muimuijin, Sagapio get. Now some boy they did a mena boy yelled Kama leve. Mero one and a Muiwala beat a numb. Conaboa lambido. Yay, Piabara Sagat Tongo, Yajagere. Ego Hamadami Lokata. Sito Hamadami Lokata. Pito Hamadami Lokata. Ayam Mandima Sadi. Nati Dani Punabolo. Tisagago Muifa Bill Muifa Beachin, Conabwa Lambido, Yachagata. Dadamolo Pia Long Bawama Mui Beachin, Sagabiora, don't wash it to the sofa. Erelu Tucha Muri Atika Tana Kudu, Tika Tabido. Dana go jump you beat the last out there. Todila long jumbo. Look on Luguago, son of Bida. The young Shajanin so that Nekama Parmi go chicken.
အသိပညာတွေစီးပူးအထောက်တဲ့အရာရာမှာအမှားမှန်ကိုသိနိုင်တဲ့ပညာတွေကြီးထွားလာဖို့အတွက်စီးပူးအထောက်တယ်စီးပူးအထောက်တဲ့အခါမှာပြင်းနေလို့မရဘူးကြိုးကြိုးစားစားအထောက်ဖို့လိုအပ်တယ်ဒါကြောင့်ဝီရိယပါရမီပညာပါရမီဝီရိယပါရမီအဲ့ဒါလို့ကြိုးစားအထောက်တဲ့အခါမှာသိခံမှုကအရေးကြီးတယ်ခန္တီပါရမီဖြစ်အခိုင်အမာကုသိုလ်ကောင်းမှုလုပ်တဲ့အခါမှာယတ္တိကိုအရေးကြီးလို့အဋ္ဌာဏပါရမီလောကမှာမမှန်မကန်မှုတွေကများသည့်အတွက်ကြောင့်မှန်ကန်တဲ့စကားကိုသာရဲဝံ့တာဆိုလို့သစ္စာပါရမီနောက်ဆုံးမှကြတော့တရားတွေအားလုံးပေါ်မှာအကျိုးစီးပွားကိုလိုလားတဲ့စိတ်ဓာတ်ခိုင်မာထားဖို့အတွက်မေတ္တာပါရမီမေတ္တာထားတဲ့တတ္တဝါတွေအပေါ်ကတစုံတစ်ခုပြန်လီရလို့မှုဆိုတဲ့မျှော်လင့်ချက်မထားဘူးမိမိအကျိုးပြုထားတဲ့တတ္တဝါတွေစီကပြန်လီရလို့မှုဆိုတာကိုလက်တည်ရှုနိုင်လို့ဥပေက္ခပါရမီလို့ဒီလိုမွန်မြတ်တဲ့စိတ်နဲ့ဘုရားလောင်းတော်ဟာပါရမီတွေကိုဖြည့်ခဲ့ဘဝတိုင်းမှာလို့ပဲဒီပါရမီတွေဖြည့်တဲ့ထဲမှာနိက္ခမပါရမီဆိုတာဘဝတိုင်းဖြည့်တာမဟုတ်ဘူးဒါနပါရမီကြတော့ဘဝတိုင်းလောက်နေနေမြတ်စွာဘုရားအလောင်းတော်ဖြည့်တယ်ဟုတ်ဒါကြောင့်မို့ဒါနပါရမီဟာအခြေပြုတဲ့နေရာမှာတရားတွေရဲ့အကျိုးကိုလက်တွေ့အသုံးချတဲ့နေရာဒါနပါရမီဟာအရေးကြီးတယ်လို့ဒီလိုပြောဆိုဒါနဆိုတာကိုယ့်အတွက်မှမဟုတ်တာပေးတယ်ဆိုတဲ့ကဘယ်သူရလက်ခံတဲ့လူရကိုယ်ကရတာမဟုတ်ဘူးအဲ့တော့တစ်ဖက်သားရဲ့အကျိုးလက်တွေ့ပြတယ်ဆိုတာဒါနကိုယ်ကလှူလိုက်တာပေးလိုက်တယ်ကမ်းလိုက်တယ်တစ်ဖက်သားမှချက်ချင်းထိုပေးကမ်းလှူဒန်းလို့ရသွားတဲ့ပစ္စည်းအသုံးပြုနိုင်ခွင့်ရဒါကြောင့်ဒါနတစ်ဖက်သားရဲ့အကျိုးဖြစ်စေတာအခြေခံအားဖြင့်ပါရမီ7ပါးထဲမှာအရေးကြီးတယ်လို့ဒီလိုပြောရတာဖြစ်တယ်ဒါနကိုအခြေခံပြီးတော့မှဉာဏ်နဲ့ပါရမီတွေလေ့ကျင့်ပြီးတော့ယူတာအဲ့လိုလေ့ကျင့်ယူလို့နောက်ဆုံးမှာဥပေက္ခပါရမီဆိုတာဒါလည်းအမတန်မှအရေးပါဘာဖြစ်လို့လောကလူသားတွေကကိုယ်တစ်ခုလှုပ်ထားလို့ရှိရင်ပြန်လီမျောလင့်ချက်တွေထားတတ်တယ်မျောလင့်ချက်ဆိုတာဒီကုသိုလ်ကောင်းမှုကြောင့်နိဗ္ဗာန်ရပါလို့ဤဆိုတဲ့မျောလင့်ချက်ကိုပြောတာမဟုတ်ဘူးကိုယ်ကလောက်ကင်ဆောင်ရွက်ပေးတဲ့လုပ်ငန်းအပေါ်မှာအ ਨੇ ဆုံးတော့ခုံတရင်ရခြင်းနဲ့ခြေစူးတင်ခံခြင်းနဲ့ဆိုတာမျိုးတွေရှိတတ်တယ်ဘုရားလောင်းနေကြတော့အဲ့ဒီခြေစူးတင်ခံခြင်းနဲ့ဆိုတာကိုမျှော်လင့်တာမဟုတ်ဘူးလှုပ်ပေးခြင်းလို့လှုပ်ပေးတယ်လို့ဆိုတဲ့အမြင်ပဲရှိတယ်ပေါ့ကိုကလှုပ်ပေးလိုက်လို့တစုံတစ်ခုချီးပွားသွားရင်အဲ့ဒီပုဂ္ဂိုလ်စီကမျှော်လင့်ချက်တစုံတစ်ခုမှမထားဘူးသို့တော့လောကလူသားတွေကတော့တစ်ခုလှုပ်ပေးပြီးခြေစူးတင်ခံခြင်းတဲ့သဘောလေးတွေကရှိနေတတ်သေးတယ်ပေါ့ဥပိ္ပခမထားနိုင်ဘူးလို့ပြောတာနော်ဥပိ္ပခထားတာကြတော့တယောက်နဲ့တယောက်မတဲ့လို့မခေါ်မပြောနေတဲ့ဥပိ္ပခမျိုးတွေပဲဖြစ်တယ်ဒါကမွန်မြတ်တာမဟုတ်ဘူးအဲ့တော့မွန်မြတ်တဲ့ဥပိ္ပခဆိုတာကိုလှုပ်တဲ့လုပ်ငန်းတစ်ခုပေါ်မှာငါလှုပ်ပေးထားတာပဲဆိုတဲ့အတွေးလည်းမရှိဘူးငါ့ကိုကျေးဇူးတင်ရမှာပဲဆိုတဲ့အတွေးလည်းမရှိဘူးကိုလှုပ်ပေးတယ်လို့လှုပ်ပေးလိုက်တယ်ဘာကိုမှမမျှော်လင့်တာဥပိ္ပခရှင်းချက်တဲ့စိတ်ဓာတ်လို့ခေါ်တယ်အဲ့ဒီတရားပါရမီ7ပါးမှာထပ်ပြီးတော့ချုပ်ထားတဲ့သဘောဒါကြောင့်မို့မြတ်စွာဘုရားသခင်ကိုရောမြတ်မေတ္တာစွမ်းအားနဲ့တတ္တဝါအကျိုးကိုဆောင်ပြီးတတ္တဝါရဲ့အကျိုးကိုဆောင်ရွက်တော်မူတယ်ဥပိ္ပခရဲ့စွမ်းအားနဲ့
Tadawari Tanga, the Son of Kuba, Yolinjam ship, Matabu, the Gondobi, the Lusola, no? Along dancing, Monyade, say that the Lutan and the bone. Era within the Ramania, now some boy yappa. Any now some boy young needed, chain man. Tana Kamu Aya Tente Nelu Mishiru, Tana Kamu Put Tana Rema Evdama two chare Son Yini Ngava Lucy Tana Mio Eri Pawam Pibi Sunzulu looked at the Bobo, no? Nasova looked at her. At that song did loaded the volume. Osa at that Chile Enga Mita Chima Tamida that has a need Tanarema two chare Sunomu and then I come. The Pedanga down so lavi solution. You see, I will let Lunine Chile Enga will let Lunine. Now so much put that away, some no nine. Daga Mimi a drain and pattern later. Japan Mita Chima Tamida Ema Piomagone Galeo, Clujetam Hope. Evident lay mare, Dari the media will leve down there, that she, Lunine. That has a knee. Evdama Chilavare Sure, Sanigo let Ludi. Erinia ne Padella de Kama. Janik Pada Jari Pada Diane windy the Pocurido. The new a twee poncha. Pisios are Lude, Colette in a Lude. Koye Tuita, a day would lure, a day go lure, so they had nepately, Sorka dress a machine. Tanda meet Luraro Sanigo Luraro, so that in a patella kaja. The Chocogoria, Palomien Laja Palomien La the Leloson. Yesterday, Ludia, Palomien Miela, no? Go that way go, look at it. Among other Tantamido Sanido Suraha Shake it, Ludi tradition look for it, Yoji Buya Alo Biba, Pisive Todo Lude Surenia Tadami Poma, they say Lude Sale. Share Doka Yausi Lude Sale, Lura Mahavu La down la de Bogoye, Sana, Pisigo Luda. Eri let Luda. Mingala Paya solution, Mingala Paya allow her. Below with under a main Bawa Numa. Lua Luyang Sound Bido, Taro Lego, La Bido, Lucan. A Lucanet come. Pia Long Sura. Tu Nalona would down in it, Toby Mabe. Tu Yellow down in it, Toby Mabe. Taro Lego down at Kaja. Taro Lady, I let lay Marebo. Mama Yena get on the shield. Erima. Beluga Luyong Somido, Parole Lucano Pialong look like there. And look like there, Chema Pialong yet shape my way. Beluga Eridale, Sabit, 2 years, 9 years, Sabit.
အဲ့ဒီအချိန်မှာဆိုလို့ရှိရင်စိတ်ဓာတ်ကြံ့ခိုင်မှုအမှန်မှခဲရင်တော့နော်သို့တော့မင်္ဂလာဘုရားအလောင်းရဲ့စိတ်ဓာတ်အဲ့ဒီအချိန်မှာအလွန်ကြံ့ခိုင်နေဆိုတော့ဒီသားလေးကိုမတနာတာမဟုတ်ဘူးသူ့ရဲ့အတွေးကငါလူလိုက်တဲ့ဌာနအလွန်အောင်မြင်ပြီအဲ့ဒီအချိန်မှာစားဖြစ်တယ်ငါသားဆိုတဲ့အတွေးမရှိသူ့ပစ္စည်းဆိုတဲ့အဓိပ္ပာယ်ပဲရှိနော်လှူလိုက်တဲ့အပေါ်မှာအမြဲတမ်းပြတ်တယ်အဲ့တော့ဒီနေရာမှာဝိတ္တန္တရာမင်းကြီးတောင်မှပဲသားတော်သမီးတော်တွေလှူပြီးတော့သုစကားပုံနာကြီးကကျိုးနဲ့တုပ်ပြီးကျိုးနဲ့ချီနှောင်ပြီးတော့ရိုက်တာနှက်တာမြင်တဲ့အခါကျတော့စိတ်ကိုအမြဲတမ်းမနှဲထိန်းချုပ်ပြီးတော့ထားရတယ်အင်းအားသုံးပြီးတော့ဒီကလေးတွေကိုပြန်ခေါ်ဖို့လို့ဆိုတဲ့စိတ်ကဖြစ်လာဘူးတဲ့ပေါ့ပြောမယ်ဆိုရင်မင်္ဂလာဘုရားအလောင်းကတော့စိတ်ပြတ်တယ်လို့ဒီလိုပြောဂေါရမဘုရားအလောင်းကအဲ့ဒီအချိန်ကလေးတွေပေါ်မှာတနာတဲ့ကရုဏာစိတ်ကအမြဲတမ်းကြီးမားလာတဲ့အခါကလေးတွေရဲ့ဒုက္ခကိုမရှုနိုင်လို့ဒုက္ခကိုကယ်တင်လိုချင်တဲ့သဘောပဲလှူထားပြီးသားပစ္စည်းကိုပြန်ရုပ်သိမ်းခြင်းတဲ့သဘောမဟုတ်ဘူးလို့ဒီလိုနားလိုက်ရစနီးကိုလှူတာကြတော့လေအိန္ဒိယနိုင်ငံရဲ့ထုံတန်းစင်လာအရာငယ်ရစဉ်ကာလကထိမ်းမြလက်ထပ်ထားတဲ့ကိုယ့်ရဲ့စနီးတဲ့အေရှင်ယောက်ျားရဲ့ပိုင်ဆိုင်တဲ့ပစ္စည်းသဘောမျိုးဖြစ်လာဒါသူတို့ရဲ့ tradition အဲ့ဒါလိုရှိအဲ့ဒါကြောင့်မို့လို့စနီးတဲ့တယောက်အနေနဲ့ကတော့အေရှင်ယောက်ျားကသူ့ကိုရောင်းစားပေးပြဘာလို့ကိုပိုင်တဲ့ပစ္စည်းတစ်ခုကိုအသုံးပြုတယ်ဆိုတဲ့အနေအထားလောက်ပဲစိတ်ထဲမှာထားကြတယ်ဝိတ္တန္တရာမေကြီးနဲ့မရီဒေဝီတို့ကြတော့အင်ဓမ္မမြင့်မြတ်တဲ့စိတ်ဓာတ်တွေရှိနေသည့်အတွက်ကြောင့်ဒီအတွက်မှလည်းသူတို့မှအခက်ခဲမရှိဘူးဒါကြောင့်မို့ဘုရားအလောင်းတွေရဲ့အတွေးကိုဘုရားဖြစ်ဖို့တခြားပုဂ္ဂိုလ်တွေကိုဆင်းရဲဒုက္ခရောက်အောင်လုပ်တယ်ဆိုတဲ့ရည်ရွယ်ချက်နဲ့လုပ်တာမဟုတ်ဘူးတကယ်ကတော့ဝိုင်းဝန်းပြီးတော့ပါရမီဖြည့်ပဲဆိုတာဝိုင်းပြီးတော့ပါရမီဖြည့်တဲ့သဘောပျော်ပျော်ပါပါကြီးသူတို့လုပ်ကြတယ်သားတော်လေးတွေသမီးတော်လေးတွေဝိတ္တန္တရာမင်းကလှူတော့ကသားတော်လေးတွေသမီးတော်လေးတွေကလည်းနိဗ္ဗာန်ခရီးကိုရှောင်လန်းတဲ့အခါမှာသူတို့ဟာယဉ်တစ်ဖွဲ့ဖြစ်ပါတယ်သူတို့ကိုယဉ်လို့အသုံးချပြီးတော့လိုအပ်တဲ့စုတွေပြေးဖို့ရအတွက်သူတို့ကိုလှူတာကိုခြေခြေနက်နက်ကြီးလက်ခံကြတယ်ပေါ့ဒီလိုဆွလို့တာပေါ့နော်အဲ့ဒါကြောင့်မို့လို့ရက်ဆက်တဲ့နှလုံးသားနဲ့ပေးလူခြင်းမျိုးမဟုတ်ဘူးခဏိခေအမြင်နဲ့ကြည့်ရင်တော့တာမန်ပုဂ္ဂိုလ်တွေဟာဒီအဖြေကိုတွေးနိုင်မှာမဟုတ်ဘူးပေါ့ဘုရားလောင်းတော်တွေဟာမှန်ကန်တဲ့စိတ်ဓာတ်နဲ့အခုလိုဆောင်ရွက်လုပ်ကင်သွားကြတယ်ဒါနဆိုတဲ့သဘောဟာလောကလူသားတွေဒါနကောင်းမှုမိမိပိုင်တဲ့ပစ္စည်းတစ်ခုကိုပေးခြင်းကမ်းခြင်းစွန့်ကြဲခြင်းဆိုတဲ့ဒါနကောင်းမှုဟာအဓိကအားဖြင့်လောဘကိုဖယ်ရှားသုတ်သင်ခြင်းပဲဖြစ်တယ်ပေါ့တရားတွေဟာမွေးလာတဲ့အချိန်ကနေစပြီးတော့ငါအတွက်သာလို့ဆိုတဲ့ selfish ပေါ့ကိုကြွေးရှာတဲ့စိတ်ဓာတ်လူသားတွေမှာလည်းအပြည့်ရှိတိရစ္ဆာန်တွေမှာလည်းအပြည့်ရှိတရားတိုင်းမှာဒါအပြည့်ရှိ
ကိုယ်အတွက်သာလို့စဉ်းစားတတ်တဲ့အတွေးတစ်ခုမကျယ်ပြန့်မှုမွန်မြတ်တဲ့အတွေးလည်းမဟုတ်ဘူးမွန်မြတ်တဲ့အတွေးဆိုတာကိုယ့်အတွက်ကိုမစဉ်းစားဘူးအများအတွက်ဆိုတဲ့စိတ်ဓာတ်မျိုးကိုထားလာနိုင်အဲ့လိုအများအတွက်ဆိုတဲ့စိတ်ဓာတ်ထားလာပြီဆိုရင်ကိုကျိုးကိုဆွန့်လွတ်ပြီးတော့အနိဋ္ဌခံရကြဖျားလောင်းနေရဲ့စိတ်ဓာတ်ကိုကျိုးကိုဆွန့်လွတ်ပြီးတော့အနိဋ္ဌခံလာအဲ့ဒါအလွန်မွန်မြတ်တဲ့စိတ်ဘာနဲ့ထုံမွမ်းထားတဲ့စိတ်လဲလို့ဆိုရင်အကျိုးစီးပွားကိုလိုလားတဲ့မေတ္တာဆိုတဲ့တရားပဲအမုန်းကင်းစင်တဲ့အာရောဂအဲ့ဒီမေတ္တာတရားလွှမ်းမိုးနေတဲ့ပုဂ္ဂိုလ်တွေဟာအများရဲ့အကျိုးစီးပွားကိုလိုလားတယ်ဆိုတဲ့ဒီမြင့်မြတ်တဲ့စိတ်နှလုံးရှိတဲ့ပုဂ္ဂိုလ်မျိုးတွေဟာဒါမျိုးတွေကိုလောက်ကြတယ်ပေါ့နော်ဒါနကောင်းမှုကိုလောက်ကြအဲ့ဒါလို့ဒါနကောင်းမှုလုပ်ရင်းကနေပြီးဘဂဝါရီရဲ့အကျိုးကိုလိုလားတဲ့စိတ်ဓာတ်မှာကိုယ်ဆောင်ရဲ့လောက်ကင်နေတဲ့တရားတဝုတ္တရဆင်းရဲဒုက္ခရောက်နေပြီဆိုရင်မကြည့်နိုင်မရှုနိုင်အဲ့ဒီတရားအပေါ်မှာကျင်နာမှုဆိုတာတွေပေးပြီးတော့ဆင်းရဲဒုက္ခကလွတ်စေခြင်းတဲ့သဘောကရုဏာကိုမြောင်မှန်းတဲ့အတိုင်းကြီးပွားတိုးတက်သွားရင်ဝမ်းသာနိုင်တဲ့မုဒိတာဆိုတာအဲ့ဒီမွန်မြတ်တဲ့နှလုံးသားပိုင်ရှင်တွေဟာဒီလိုဒါနကောင်းမှုတွေကိုလုပ်ကြတာလို့ဒါလို့ဆိုတာအဲ့တော့ဒါနကောင်းမှုမလုပ်နိုင်ခြင်းအကြောင်းက2မျိုးရှိတယ်လို့မြတ်စွာဘုရားဟောတာမစ္စေရာစပမာဒာစဧဝံဒါနနာတိယတိမစ္စေရာဆိုတာငါသာခံစားမယ်ငါသာသုံးမယ်ဆိုတဲ့မစ္စရိယတရားကြောင့်တော့ပမာဒာကုသိုလ်ကောင်းမှုအပေါ်မှာမေ့လျော့နေခြင်းလို့ဆိုတဲ့ပမာဒတရားကြောင့်တော့ဧဝံဤအကြောင်း2မျိုးကြောင့်ဒါနနာတိယတိမလူပြကြဘူးတဲ့လောကမှာဒါနကောင်းမှုမလုပ်ဖြစ်တာအဓိကကတော့ဒီအကြောင်း2ခုပဲငါသာခံစားမယ်ငါသာသုံးမယ်ငါအတွက်သာလို့ဆိုတဲ့စဉ်းစားတဲ့မစ္စရိယတရားဟာဒါနမလုပ်ဖြစ်ခြင်းဒါနရဲ့အစုပ်အပိတ်တစ်ခုဖြစ်တယ်နော်ဘုရားလောင်းနေကြတော့ငါသာဆိုတဲ့အတွေးမရှိဘူးအများအကျိုးလုပ်မယ်ဆိုတဲ့စိတ်ဓာတ်ရှိကိုယ့်အတွက်ဆိုတာမစဉ်းစားဘူးအများအတွက်ကိုအမြဲတမ်းစဉ်းစားအများအကျိုးမျှော်ကိုးပြီးတော့လုပ်လို့ရှိအဲ့ဒီအများအတွက်စဉ်းစားတာကိုကမေတ္တာတရားလို့ခေါ်တယ်ပေါ့အဲ့ဒီမေတ္တာတရားလွှမ်းမိုးထားတဲ့ဘုရားလောင်းနေရဲ့တဏ္ဍမှာငါသာဆိုတဲ့မစ္စရိယတရားဟာနေရာယူမထားနိုင်ဘူးပေါ့မေတ္တာရဲ့စွမ်းတတ္တိနဲ့မစ္စရိယတရားဟာကျော်ပါပြီးတော့သွားဘာဖြစ်လို့တော့ဆိုမစ္စရိယကအမုန်းနဲ့တွဲလာတာကိုဟောမှာမုန်းတီးခြင်းမကျေနပ်ခြင်းဆိုတဲ့ဒေါသရှိနေလို့ရှင်ဆိုတာတခုတည်းဟာတွဲတာမဟုတ်ဘူးမစ္စရိယကအမုန်းဒေါသနဲ့တွဲပြီးတော့ဖြစ်တာမုန်းတီးမှုဆိုတာဆက်လာဒါကြောင့်မို့အဘိဓမ္မာမှာမစ္စရိယဆိုတဲ့အိဒါတို့မစ္စရိယတို့ဒေါသအိဒါမစ္စရိယကုက္ကုဆဆိုတဲ့ဒီတဘာဝတရားတွေဟာဒေါသနဲ့ရှင်တွဲပြီးတော့ဖြစ်တဲ့တဘာဝတရားတွေဖြစ်တယ်ပေါ့ဒါကြောင့်မို့မေတ္တာနှလုံးသားထားနိုင်ပြီဆိုလို့ရှိရင်ငါအတွက်သာဆိုတဲ့စဉ်းစားတဲ့မစ္စရိယတရားဟာကျော်နေသွားတာပဲကုသိုလ်ကောင်းမှုလုပ်ဖို့ရကာမဂုဏ်အာယုန်တွေတည်းပဲစိတ်ဝင်စားပြီးတော့ကုသိုလ်ကောင်းမှုကိုစိတ်ဝင်စားဖို့ဆိုလို့ရှိရင်ဒါနကောင်းမှုဟာမလုပ်ဖြစ်ဘူးတဲ့။ဘုရားလောင်းနေကြတော့ဒါနကောင်းမှုလုပ်ဖို့အမြဲတမ်းစိတ်ထဲမှာရှိအများကျိုးဘယ်လိုလုပ်ရပါမလဲလို့စဉ်းစားနေတယ်။
အဲ့လိုစဉ်းစားနေတာကိုကဒီကိစ္စအတွက်မေ့လျော့နေတာမဟုတ်ဘူးတတိရှိနေတယ်ဆိုတဲ့အဓိပ္ပာယ်ကိုဖော်ပြတယ်ပေါ့အဲ့ဒါကြောင့်မို့မစ္စရိယနဲ့ပမာဒကင်းစင်တဲ့ပုဂ္ဂိုလ်တွေဟာဒါနကောင်းမှုကိုအမျိုးမျိုးလုပ်ကြတယ်မိမိပိုင်ဆိုင်တဲ့ပစ္စည်းတွေကိုသူတော်အားပေးကမ်းနိုင်တယ်စွန့်ကြဲနိုင်တယ်ဒါနဲ့အားမရတဲ့အခါကျတော့မိမိခန္ဓာကိုယ်ကသွေးကိုထုတ်ပြီးတော့လိုအပ်နေတဲ့ပုဂ္ဂိုလ်တွေကိုလှူတယ်သွေးလှူဖို့ကြိုးစားတယ်ခုခေတ်မှာဆိုလို့ရှိရင်ကြောက်ကထုတ်လှူတာတို့အသေးတချမ်းလှီးလှူတာတို့ဒါမျိုးတွေတော့မရှိနော်ပါရမီကိုရဲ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 ဖြစ်ကျင်လာတဲ့ပုဂ္ဂိုလ်တွေဒီပုဂ္ဂိုလ်တွေဟာမှန်ကန်တဲ့စိတ်ဓာတ်နဲ့တစုံတစ်ခုကိုမျှော်လင့်ချက်မဟုတ်ဘဲနဲ့တကယ်ကိုမွန်မြတ်တဲ့စိတ်ဓာတ်နဲ့လှူရတန်းတယ်ဆိုရင်တော့ဒါဟာဘုရားလောင်းနေကျင့်သွားတဲ့လမ်းပေါ်မှာရောက်တယ်လို့ပြောရမှာပဲအဲ့ဒါလို့မဟုတ်ဘဲနဲ့ရောင်းစားတာဆိုရင်တော့တစ်မျိုးပေါ့နော်ရောင်းစားတာဆိုရင်တော့ပဲငွေကြေးတနာမှာပဲအဆုံးသတ်သွားမှာပဲအဲ့ဒါလို့မဟုတ်ဘဲနဲ့ဘာအကျိုးကမှမျှော်လင့်တာမဟုတ်ဘူးတက်တက်တစ်ဖက်သားရဲ့လိုအပ်ချက်ကိုဖြည့်ဆည်းပေးတယ်ဆိုရင်ဒါပါရမီဒါနပဲအလုံးစုံမြတ်တဲ့ဒါနတစ်ခုလုပ်ခြင်းပဲဘုရားလောင်းနေဖြစ်ခြင်းတဲ့ဒါနမျိုးကိုဖြစ်ခြင်းတော့အဲ့ဒါလို့ဖြစ်ခြင်းချင်းဖြင့်ရလာနိုင်တဲ့ဆုလတ်ကတော့အမြင့်ဆုံးကဘာလဲလို့ဆိုရင်ဘုရားလောင်းဆိုရင်သမ္မာသမ္မောရိဉာဏ်ပိစိကဗုဒ္ဓလောင်းဆိုရင်ပိစိကဘောရိဉာဏ်ဧကတဝကဘောရိဉာဏ်တာဝကဘောရိဉာဏ်ဆိုတဲ့မဟာတာဝကဘောရိဉာဏ်ဆိုဒီအသိဉာဏ်တွေကိုရရှိဖို့အတွက်ဒါအရေးပါတဲ့အကြောင်းတရားတွေဖြစ်သွားတယ်ဘဝတစ်ခုမှာအဲ့လိုစီးပူအထုတ်လိုက်ရတဲ့ကုသိုလ်တွေတန်ဖိုးမဖြတ်နိုင်ဘူးလူရဲ့ခန္ဓာကိုယ်ဆိုတာအတိုင်းအတာတစ်ခုရှိတယ်တန်ဖိုးလည်းဖြတ်လို့ရတယ်ပေါ့လူတိုင်းဟာအနှစ်တရာတန်းမှာမွေးဖွားလာကြတဲ့ပုဂ္ဂိုလ်တွေဟာအနှစ်တရာရဲ့ကိုယ်ဘက်ကိုကြော်ဖို့ဟာအမှန်တမ်းခဲနေပေါ့တက်တန်းစိတ်သွားလို့ရှိရင်ဒီယုတ်ကြီးဟာပြစ်ထားကြရမယ့်ပုဂ္ဂိုလ်တွေကြီးပဲအကုန်အဲ့ဒါတွေကနေပြီးတော့အမျက်ထုတ်သွားတယ်လို့ဒါနကောင်းမှုလုပ်ပြီးတော့အမျက်ထုတ်သွားတယ်လို့အဲ့တော့ရေးကြီးဆုံးကတော့မှန်ကန်တဲ့စိတ်နဲ့စိတ်ထားရှိဖို့လို့မေတ္တာထားပြီးတော့လှူနိုင်ရမယ်အလှူခံပုဂ္ဂိုလ်ရဲ့အကျိုးကိုမျှော်ကိုးရမယ်အကျိုးကိုလိုလားတယ်လိုအပ်တဲ့ပုဂ္ဂိုလ်အတွက်ဖြစ်စည်းတယ်ဆိုတဲ့စိတ်ဓာတ်တွေနဲ့ဒီလိုလုပ်ဖို့လိုအပ်တယ်ပေါ့အဲ့ဒါဟာအရေးကြီးတာပေါ့အဲ့ဒီမှာဝိတ္တန္တရာမင်းကြီးကအခန်းတစ်ခန်းမှာကုသိုလ်ကောင်းမှုပြုပုံလေးကိုမှတ်သားနိုင်ဖို့ပေါ့အလုံးသိကြတဲ့အတိုင်းဝိတ္တန္တရာမင်းကြီးကမွေးဖွားလာတဲ့အချိန်ကနေစပြီးတော့ဒါနကောင်းမှုတွေလုပ်တာသူမတူအောင်လှူခဲ့တန်းခဲ့သူ့မှာလှူဖို့ဆိုရင်ဘာမှဝန်မလေးဘူးဘာလာတောင်းပေးဖို့ဝန်မလေးတဲ့ပုဂ္ဂိုလ်ဖြစ်တယ်နောက်ဆုံးမှာတိုင်းပြည်ကပိုင်ဆိုင်တဲ့ပြည်သူတွေကအလွန်မျက်နှိုးတန်ဖိုးထားတဲ့ပစ္စယနာဂလို့ခေါ်တဲ့ဆင်ញူကြီးကိုလှူလိုက်တဲ့အခါကျတော့အလုံးကတိခဏနိုင်စွာမရှိကြတော့တိခဏနိုင်စွာမရှိသည့်အတွက်ကြောင့်နောက်ဆုံးကြတော့ဝိတ္တန္တရာမင်းဟာဒီဌာနကောင်းမှုပြည်သူတွေညံ့လို့တဲ့ဆင်ញူကြီးကိုလှူလိုက်သည့်အတွက်ကြောင့်ခမည်းတော်မင်းတရားကြီးကပြည်နေနံပေးခံရတဲ့ဝိတ္တန္တရာဇတ်ကြားဖို့တဲ့ပုဂ္ဂိုလ်အားလုံးသိနော်အဲ့ဒါဟာ
Tama aje piome solution. Da lu chen nhau biết rằng khai khai đấy. Lu chen nhau biết rằng khai á đấy solution. Thà na có một việc chú đấy mà có na pa la lo. Cái lo mấy là gì? Thà na có một việc chú đấy mà đã pa ra mà không cũng. Lu đấy cú đồ vậy. Lu thám mu choဖြစ်လာတာမဟုတ်ဘူးတိုင်းလူပြည်သားတွေနဲ့မမှန်မကန်တွေးတောမှုကြောင့်သာဖြစ်တာပေါ့ဒါအကြောင်းဆိုတိုင်းလူပြည်သားတွေရဲ့မမှန်မကန်တွေးတောမှုကြောင့်ဖြစ်လူသမ်းမှုဌာနကြောင့်မဟုတ်ဘူးလူဆိုတာဒေါသဖြစ်ရင်အကောင်းနဲ့ဒေါသဖြစ်တာပဲလေအဆိုးမှဒေါသဖြစ်တာမဟုတ်ဘူးအကောင်းနဲ့ဒေါသဖြစ်တာလေတိုက်ရင်တိုက်ရမလားလို့ဆိုပြီးဒေါသဖြစ်တယ်မိုးရွာရင်ရွာမလားလို့ဒေါသဖြစ်တယ်အထာဏကောပလို့ခေါ်တယ်လူရဲ့စိတ်မှာဒေါသဖြစ်တယ်ဆိုတာဟာကိုယ်မကြိုက်တာတစ်ခုဖြစ်ဒေါသဆိုတာလာတာပဲအဲ့ဒီအလုပ်ဟာကောင်းတဲ့အလုပ်လားမကောင်းတဲ့အလုပ်လားဆိုတာမစင်စားနိုင်ဘူးပေါ့ဒီမှာလည်းပဲအဲ့လိုစဉ်းစားဆင်ခြင်မှုမရှိဘူးဆင်လူရမလားလို့ဆိုပြီးတော့ပြည်သူလူတွေကဒေါသထွက်ပြီးနောက်ဆုံးမှာဘုရင်ကြီးကိုယ်တိုင်ကဝိသန္တရမင်းကိုတောကိုနှင်လိုက်ရတောထဲမှာ9လအဲ့လိုတောထဲမှာနှင်လိုက်တဲ့အခါကျတော့ပြစ်ဒဏ်ခံရတာကတော့ဝိသန္တရမင်းတူတဲ့ပဲသို့တော့အမတန်လိမ္မာတဲ့မိဖုရားမတိဒေဝီကသူ့ဘာလိုက်ပါသွားသူတို့ကတော့အပြစ်ခံကြောင့်တောထဲသွားတာမဟုတ်ဘူးဝိသန္တရမင်းအပြစ်ဒဏ်ခံရတဲ့အချိန်မှာလိုက်ပါဆောက်ရှောက်တဲ့သဘောလူမမဲသားသမီးသားနှစ်ဦးသားတစ်ဦးနဲ့သမီးတစ်ဦးတို့ကလည်းပဲမိဘနှစ်ပါးနဲ့အတူပါသွားတာဆိုတော့တောထဲရောက်သွားတာ၄ဦးပေါ့မိသားစုရောက်သွားကြ9လနေကြဒီမှာဝိသန္တရမင်းကြီးရဲ့စိတ်ထဲမှာရှင်လူလို့ဒီလိုပြစ်ဒဏ်ခံရတယ်သူစိတ်ထဲမှာရှင်းတတ်နေတယ်ရှင်းတတ်တယ်ဆိုတာ तू လှူလိုက်ရတာကြောင့်ဖြစ်တယ်လို့ဒီလိုတွေ့တာမဟုတ်ဘူးသူ့အလှူပေါ်မှာ तू ရှင်းတတ်တယ်ဘယ်လိုပဲပြစ်ဒဏ်ခံရပြစ်ဒဏ်ကိုဂရုမစိုက်ဘူးလှူရတဲ့ဌာနပေါ်မှာ तू ရှင်းတတ်တယ်အဲ့ဒီရှင်းတတ်မှုကအရေးကြီးဆုံးပဲပေါ့ကိုလှုပ်တာကောင်းတာလှုပ်ထားတဲ့အတွက်ကြောင့်ဘယ်လိုအခြေအနေမျိုးနဲ့ရင်ဆိုင်ရကိုလှုပ်ထားတာကောင်းတယ်လို့သတ်မှတ်ထားသည့်အတွက်ကြောင့်ရှင်းတတ်နေတယ်စိတ်ထဲမှာငါလူမိတာမှားလိုက်တာဒါကြောင့်မို့ငါဒုက္ခရောက်တယ်လို့တစ်ခါမှမတွေးဘူးအလုံးရှင်းတတ်အဲ့ဒီရှင်းတတ်မှုကကိုယ်ဌာနနဲ့ပတ်သက်ပြီးတော့စေရနာပြတ်ထန်မျိုးတစ်ခုမှမဖြစ်ဘူးလို့ဒီလိုဆုံးလို့တာနော်ဒီလိုဆုံးလို့တာအင်တာမခိုင်မာတဲ့စိတ်ဓာတ်ရှိတာပေါ့အင်တာမခိုင်မာတဲ့စိတ်ဓာတ်နဲ့သွားတောထဲရောက်တဲ့အခါကျတော့လည်းချိသုတကပုံနာကြီးကသာလီနဲ့ကနာစိနလို့ခေါ်တယ်သားတော်လေးနဲ့သမီးတော်အိမ်မှာအခိုင်းအစေလှုပ်ဖို့ဆိုပြီးတော့ဘေးကနေပြီးလမ်းညွှန်လိုက်လို့သူရောက်လာပြီးတော့သားနဲ့သမီးကိုလာလှူခံသွားလိုက်တယ်လှူလိုက်တာပဲဝမ်းမြောက်ဝမ်းသာလှူလိုက်တယ်ခုနမေတ္တာကြီးမားသမီးသားနဲ့သက်ထားစနည်းစွန့်ញင်းကြီးဟုဆိုတာဟောဒီသားနဲ့သမီးကိုလည်းလှူလိုက်တယ်ဟောနောက်ဆုံးကြတော့ဝိသန္တရမင်းကြီးနဲ့မိဖုရားမတိဒေဝီတို့နှစ်ဦးတည်းပဲတော်ထဲမှာကျန်တယ်အဲ့ဒီအချိန်မှာဝိသန္တရဇတ်တော်မှာဖတ်ကြည့်လို့ရှိတယ်သာသမီတွေမရှိတဲ့နောက်နှစ်ဦးတည်းယသိသူတော်စင်ဘဝနဲ့တရားဓမ္မချင်းကြံကြိုးကိုအားထုတ်ပြီးတော့ခမည်းတော်ကြီးပေးတဲ့အပြစ်ဒဏ်ကိုခံရင်တောထဲမှာနေကြတရက်မှနန်းနေမိုးတော့အလင်းရောက်တဲ့အချိန်မှာ
ဝါတောင်ဝေးလေးထောက်ပြီးတော့ပုံနာကြီးတယောက်ရောက်လာပြန်တယ်ပေါ့အဲ့ဒီရောက်လာတာဟာသုတကပုံနာကိုထောက်မယ်ဆိုရင်ဒုတိယမြောက်ပုံနာကြီးပဲဝါတောင်ဝေးလေးထောက်ပြီးတော့ရောက်လာတယ်ရောက်လာတော့ဝိသန္တရာမင်းကလည်းအမတမမွန်ကြီးတယ်လိမ္မာတယ်ယဉ်ကျေးတယ်သိမ်မွေ့တယ်တော့ရောက်လာပြီးတော့နှုတ်ဆက်စကားပြောတော့ပေါ့လာပါနေကောင်းရဲ့လားကျမ်းမာရဲ့လားဒါတွေမေးမြန်းပေါ့အဲ့ဒီပုံနာကြီးကလည်းပဲအပြန်အလှန်ကျမ်းမာရေးမေးမြန်းပြီးတော့ပုံနာကြီးကဘာတွေမေးတော့ဆိုရင်တောထဲမှာနေတဲ့အခါမှာအခက်အခဲတွေမရှိဘူးနော်သားကောင်တွေတောထဲကအကောင်တွေရဲ့နှိမ့်ဆက်မှုလည်းနှိမ့်ဆက်မှုမခံရဘူးအေးချမ်းချမ်းနေရမနေရဒါတွေမေးမြန်းပြီးတော့စကားပြောဝိသန္တရာမင်းကသင်္ကန်းကျောင်းပေါ်ဖိတ်ခေါ်ပြီးတော့ဟောဒီမှာတောင်ရရေချောင်းကခတ်ထားတဲ့ရေအေးကလေးတောက်ပါအောင်တောတတိလေးတွေအမတမချုံမွေးတဲ့ဟောဒီတတိလေးတွေစားပါအောင်လို့အခန့်အဲ့ဒါလို့အခန့်ပြီးတော့စကားပြောရင်းကနေပြီးတော့ဝိသန္တရာမင်းကမေးလိုက်တယ်ကဲပုံနာကြီးအခုလို့တောထဲမှာရောက်ရှိလာတာဟာဘယ်လိုကိစ္စများရှိပါသလဲဘာအတွက်တောထဲရောက်လာပါသလဲလို့မေးတဲ့အခါကျတော့ပုံနာကြီးကပြောတယ်အရှင်မင်းကြီးတဲ့ရေပြည့်နေတဲ့မြစ်ကြီးဟာဘယ်တော့မှရေခမ်းပြီးတော့ရေကုန်သွားတယ်လည်းမရှိဘူးတဲ့အဲ့ဒါလိုပဲဒါနကောင်းမှုပြုနေတဲ့အရှင်မင်းကြီးရဲ့နှလုံးသားဟာရေတွေပြည့်နေတယ်လို့ပဲအရှင်မင်းကြီးစီကတခုတောင်းကျင်လို့လာတာပါတဲ့မြစ်ကြီးတို့အမြဲတမ်းပြည့်လျံနေတဲ့နှလုံးသားပိုင်ရှင်ဖြစ်တဲ့အရှင်မင်းကြီးစီကတခုတောင်းပြရသေးတဲ့မတိဒေဝီကိုသူ့ကိုလှူပါလို့တောင်းနော်မိဖုရားကလာတောင်းမတိဒေဝီကိုလှူပါလို့ဆိုတော့ဝိသန္တရာမင်းကြီးကစိတ်ထဲမှာတောင့်မသွားဘူးနော်ဘာပြန်ပြောတော့ဆိုတထာမိလှူပါမယ်တဲ့နဝိကံပါမိလုံးဝမတွန့်ပါဘူးတဲ့စိတ်ထဲမှာလုံးဝဘာမှမဖြစ်ပါဘူးတဲ့ယံယာစတိပြမနာဘာတောင်းလှူမယ်မတွန့်တော့ပါဘူးတန်တန်နပฏิခုံရှာမိကိုရှိတာကိုမလှူခြင်းလို့ခွက်ထားတာမျိုးဘယ်တော့မှမလုပ်ဘူးတဲ့တချို့ကြတော့ခွက်ထားတာလေးတွေရှိတတ်သေးတာဟုတ်နော်အလူတွန့်တို့လို့ရှိရင်တော့အကောင်းတဲ့အဆိုကိုကြိုက်တာလေးကိုဖယ်ထားတယ်ဖယ်ထားပြီးဒီပြင်လူလာတောင်းရင်ဒါပေးမယ်ဟိုကမပေးဘူးဆိုတော့ခွက်ချမ်းထားတဲ့စိတ်ရှိတယ်ပေါ့ဝိတန္တရာမင်းကြီးကြတာအဲ့လိုမရှိဘူးတန်တန်နပရိဂုရှာမိကိုရှိတာဘယ်တော့မှခွက်မထားဘူးတဲ့ဓာနေမေရမတိမနောငါရဲ့စိတ်ဟာလှမှုတမ်းမှုပေါ်မှာသိပျော်မွေ့တယ်လှမယ်နော်မိဖုရားကြီးကိုလာတောင်းတာလုံးဝမတွန့်တော့ဘူးလှပါမယ်လို့စွန့်ကြီး၅ပါးထဲမှာစွန့်ဖို့အမတမခက်တယ်ဟာဒါကိုလှတာမိဖုရားကြီးကိုလှလိုက်တာအဲ့ဒီလိုလှလိုက်တဲ့အခါမှာဘယ်လိုလှတော့ဆိုရင်အနားနားမှာရေတောက်တဲ့ရေကြရာလေးရှိတယ်အဲ့ဒီရေကြရာလေးကိုဆွဲယူလိုက်ပြီးတော့အနားနားမှာထိုင်နေတဲ့လိမ္မာရင်ကျေးတဲ့ဗရေဒီရဲ့လက်ကိုဆွဲပြီးပုံသားကြီးလက်ထဲထည့်ပြီးအပေါ်ကရေလောင်းပြီးတော့လှူလိုက်တယ်တဲ့နော်ရေဆက်သွန်းချပြီးတော့လှူတဲ့တဲ့ဘောပေါ့နော်အဲ့ဒီကနေလာတာ
အခုခေတ်ရေစက်ချတယ်ဆိုပစ္စယနာဂဆိုတဲ့ရှင်မြကြီးလူတော်ကလည်းပဲရှင်ကြီးရဲ့နှာမောင်းကိုကိုင်လက်ဝဲဘက်ကကိုင်ပြီးတော့လက်ရဘက်ကရေကရားနဲ့ရေလောင်းပြီးတော့လှူလိုက်တာပဲအဲ့တော့အဓိပ္ပာယ်ကတော့ရေလိုချီလင်အေးမြတဲ့နှလုံးသားနဲ့လှူတယ်သူ့အလှူကတန့်စင်တယ်ဒီအဓိပ္ပာယ်ကိုပေါ်ဆောင်တာလည်းဖြစ်တယ်တန့်စင်အေးမြတဲ့ရေစင်လို့တန့်စင်အေးမြတဲ့နှလုံးသားနဲ့ဘယ်တော့မှရေဆိုတာနှစ်ပိုင်းခွဲပြစ်လို့မရဘူးခွဲလိုက်လို့အရာထင်တဲ့နေရာမဟုတ်ဘူးအဲ့ဒါကြောင့်မို့နှမျောတင့်တူခြင်းမရှိပဲနဲ့ဒီစိတ်ဓာတ်ရှေ့စိတ်ဓာတ်နောက်စိတ်ဓာတ်တသားဒီရေပြင်ကြီးတို့ဖြစ်နေတဲ့နှလုံးသားစိတ်ဓာတ်နဲ့လှူပါတယ်ဆိုတဲ့အဓိပ္ပာယ်ကိုတရုပ်ခေါ်တဲ့အနေနဲ့ရေစင်သုံးလောင်းပြီးတော့လှူလိုက်တာတဲ့အဲ့ဒါလို့လှူလိုက်တဲ့အချိန်မှာထားပါတော့ဝိတ္တန္တရာမင်းကြီးကတော့ဒါနကောင်းမှုလုပ်တာသူမတွန့်တူဘူးဆိုတာမှန်တယ်ပါရမီဖြည့်လာတဲ့ဘဝတွေကလည်းအမှန်တများတယ်မတိဒေဝီရဲ့မျက်နှာကိုကြည့်လိုက်မလားအဲ့ဒီအချိန်မတိဒေဝီကအဲ့လိုလှူးနေတဲ့အချိန်လေးမှာအပြုံးမပြတ်ဘူးတဲ့ငိုလည်းမငိုဘူးစိတ်ထဲမှာလည်းဘယ်လိုမှမခံစားရဘူးဘယ်လိုတွေးတုံးလို့ဆိုရင်ဝိတ္တန္တရာမင်းကငါ့ကိုလူပြိုတဲ့အရွယ်ကနေစပြီးငါနဲ့လက်ထပ်ပြီးတော့ထားတာငါနဲ့လက်ထပ်ထားတဲ့ငါရဲ့အိမ်ရှင်ယောက်ျားဖြစ်တဲ့ဝိတ္တန္တရာမင်းကငါ့ကိုလှူခြင်းလှူပေးခြင်းပေးရောင်းခြင်းရောင်းနောက်ဆုံးမှာတတ်ခြင်းတတ်သူ့လုတ်ပိုင်ခွင့်ရှိတယ်ငါဟာသူ့ရဲ့ပစ္စည်းပဲလို့စိတ်ထဲမှာမတွတ်တူဘူးတဲ့စိတ်ထဲမှာဘလို့မှမဖြစ်ဘူးကြည့်တော့ဝိတ္တန္တရာမင်းကြီးကလည်းစိတ်ထဲမှာမတိဒေဝီကိုလာပြီးတော့အလှခံလို့လှူလိုက်ရတဲ့အချိန်မှာလည်းဘာမှမဖြစ်ဘူးအမှန်တမ်းစိတ်ဓာတ်ကတက်ကြွနေတယ်မတိဒေဝီကလည်းပဲသူ့ကိုလှူရက်လေခြင်းလို့ငိုတာတို့ရုန်းကန်တာတို့စိတ်ညစ်တာတို့ဒါမျိုးမရှိဘူးဝမ်းပန်းတတာနဲ့ပဲသူလှူလိုက်တဲ့အတိုင်းဝမ်းပန်းတတာစိတ်ထဲမှာစိတ်ဆင်းရဲမှုမဖြစ်ဖဲနဲ့လူပိုင်ခွင့်ရှိလို့လှူတာပဲလို့စိတ်ထဲမှာဒီလိုထားအဲ့တော့ဒီထူးခြားတဲ့ပုဂ္ဂိုလ်သူများရဲ့နှလုံးသားတွေကြောင့်မို့လို့ဒီလှူလိုက်တဲ့ရေစင်သုံးလောက်တဲ့အချိန်မှာကဘာမြေကြီးဟာတုန်လှီးသွားတယ်လို့ဆိုတာနော်ဝိတ္တန္တရာမင်းကြီးရဲ့စေရနာစွမ်းအားမတိဒေဝီရဲ့မြင့်မြတ်တဲ့စိတ်သဘောထားတွေကြောင့်မို့ကဘာမြေကြီးဟာတုန်လှီးပြီးတော့သွားတယ်အဲ့ဒီအချိန်မှာလာအလူခံတဲ့ပုဂ္ဂိုလ်ကတာမန်ပုံနာမဟုတ်ဘူးပုံနာရောင်ဆောင်းလာတဲ့တရားမင်းဖြစ်တော့အဲ့ဒီနေရာမှာသူကဘာပြောလိုက်လဲဆိုရန်သူတွေအားလုံးကိုတော့အနိုင်ရလိုက်ပြီဟဲ့လို့ကြွေးကြော်လိုက်တယ်အားလုံးမြေကြီးတုန်လှုပ်သွားတဲ့အချိန်လေးမှာပဲအားလုံးနတ်တွေဖြမာတွေကနေပြီးတော့ဝိတ္တန္တရာမင်းရဲ့နှလုံးသားဟာဖျားဖြစ်နိုင်တဲ့ဒါနကောင်းမှုအထွတ်ထိပ်ရောက်သွားပြီလို့ရန်သူတွေရဲ့စွမ်းအားတွေအကုန်လုံးကြော်ဖြတ်သွားနိုင်ပြီပါရမီဖြည့်ပဲဖြစ်တဲ့မတိဒေဝီရဲ့စိတ်နှလုံးဟာလည်းအားလုံးကိုကြော်ဖြတ်ပြီးတော့သွားပြီအလုံးမမြတ်တဲ့စိတ်တွေနဲ့အောင်မြင်သွားပြီလို့တကယ်သူတော်စင်သူတော်မြတ်တွေပါပဲလို့ချီးကျူးထောမနာပြောကြတယ်အဲ့ဒီအချိန်ကြာမှာအားလုံးဟာတတော်လုံးတတောင်လုံးတုံလှီးသွားပြီးတော့အောင်ပြီဆိုတဲ့အတန်တွေကိုကြားပြီးဒါဖျားဖြစ်ဖို့အတွက်နောက်ဆုံးဒါနပါရမီဟာစခန်းသိမ့်လိုက်တဲ့သဘောပဲဟောအလုံးကောင်းချီးပေးတာကိုခံလိုက်ရတယ်ပေါ့အထွတ်ထိပ်ရောက်သွားပြီပါရမီတွေဖြည့်လာလိုက်တာဆွမ်းခြင်းကြီး၅ပါးဒါတွေကိုလူလိုက်တယ်ကျမ်းနေသေးတယ်
ဘယ်သူကြံတယ်တထာဇနီဆွန့်မှုကြံနေတယ်ဟောဟာသမီးကိုလည်းလှူလိုက်တယ်တထာဇနီကိုလှူလိုက်တယ်ဆိုပါရမီဖြည့်တာညာအထွတ်ထိပ်ကိုရောက်သွားပြီဒါနောက်ဆုံးပိတ်ဒါနပါရမီမှာပါဖက်ဖြစ်သွားပြီလို့လောကမှာကောင်းကြီးပေးခံရတဲ့အနေအထားမျိုးကိုရောက်ပါတယ်ပေါ့အဲ့ဒီချိန်ကျတော့မှပုံနာကြီးကအသွင်ပြောင်းပြီးတော့ဝိတ္တန္တရာမင်းကြီးကိုပြောတယ်ကျွန်ုပ်ဟာတာမန်ပုံနာမဟုတ်ပါဘူးတရားမင်းဖြစ်ပါတယ်ပေါ့ဘာဖြစ်လို့ဒီလိုလာလောက်တာတော့လို့ဆိုတော့တစုံတစ်ယောက်ကလာပြီးမရေဒေဝီကိုအလူခံသွားမယ်ဆိုလို့ရှိရင်တရားမင်းဒီဘုရားလောင်းကတော့လှူမှာပဲလှူလိုက်တဲ့အခါအဖော်မဲ့ပြီးတော့ကျွစုလုပ်ကျွေးမဲ့ပုဂ္ဂိုလ်ရှိတော့မှာမဟုတ်ဘူးပေါ့ရေဘူးရေချမ်းကမ်းလှမ်းမဲ့ပုဂ္ဂိုလ်ရှိမှာမဟုတ်ဘူးအဲ့ဒါကိုဟန်တားဖို့အနေနဲ့တရားကလာပြီးတော့လုပ်ပေးတာတဲ့အဲ့ဒီမှာတရားမင်းကြီးကသူတရားဖြစ်တဲ့အကြောင်းပြောပြီးတော့မဒီဒေဝီကိုပြန်ပြီးတော့အနှံခဲ့တယ်ပေါ့အဲ့ဒီလိုပြန်ပြီးတော့အနှံပြီးတော့တရားမင်းကြီးကဝိတ္တန္တရာမင်းကြီးကိုပြောတယ်သူတရားဖြစ်ကြောင်းပြောပြီးတော့သက္ကောဟမတမိဒေဝေနောသဗ္ဗဗုဒ္ဓနာမေတ္တရောနတ်တွေအားလုံးရဲ့အရှင်သခင်ဖြစ်တဲ့သူဟာတရားပါတဲ့ဝရံဝရတုရာစီတိဝရေအထသဒာမိတေဟောဒီလိုရဲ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 ဌာနကောင်းမှုလုပ်တဲ့မင်းကဖြစ်လာတဲ့ယသိရာစီတိဆိုတာမင်းဘဝကနေလာတဲ့ယသိကိုမင်းယသိလို့ပြောတယ်နော်ဟိုဝိတ္တန္တရာမင်းယသိဆုရှိမျိုးပေးခြင်းပါတယ်တဲ့ဆုရှိမျိုးပေးပြရစီဒါနကောင်းမှုဆုရှိမျိုးပေးခြင်းလို့အဲ့ဒီဆုရှိမျိုးလိုချင်တာတောင်းပါလို့တရားမင်းကနေပြီးတော့ပြောတဲ့အခါဘုရားလောင်းကဘာဆုတွေတောင်းတယ်လဲဆိုတဲ့အချက်နော်သူဆုတောင်းတာဝရစီမေအထောတကသဗ္ဗဗုဒ္ဓနာမိတ္တရာတရားအလုံးရဲ့အရှင်သခင်ဖြစ်တဲ့နတ်ပြည်စတုမာရတာဝရိန္ဒာနတ်ရွာနှစ်ခုရဲ့ကိုဆိုရတဲ့ဥဒ္ဒချမင်းအကယ်၍ဆုပေးခြင်းတယ်ဆိုလို့ရှိရင်သူပထမဆုံးတောင်းကျင်တဲ့ဆုကဘာလဲပိတံမံအနုမောဒိယဣတောပတံသကံကရံအာတနေနနိမန္တေယပထမေတံဝရံဝရေသူတောင်းတာတခြားတွေမတောင်းဘူးအဲ့ဒီချိန်ဘုရားလောင်းကတခြားချိန်တွေမှာဆိုရင်ပါရမီဖြည့်ပြီးလူပြီးတိုင်းသူ့ဘာသူရည်ရွယ်ချက်ကတော့နော်ဣဒံမေပုံညာတဗ္ဗယုတညာနတပစ္စယောဟောတုဒီကောင်းမှုသည်တဗ္ဗယုတညာရဲ့အထောက်ပံ့ဖြစ်ပါစေလို့ဒီလိုဆုတောင်းခဲ့အခုတရားမင်းနဲ့တွေ့တဲ့အခါမှာသူလိုချင်တာတွေသူဘာပြောလဲဒါနကောင်းမှုနဲ့ပတ်သက်ပြီးတော့တောင်းတာမဟုတ်ဘူးတရားမင်းနဲ့တွေ့လို့တရားကဆုပေးတာအဲ့ဒီဆုပေးတဲ့ရှစ်မျိုးတွေကသူလိုချင်တာပါလဲလို့ဆိုပစ္စယနာကဆင်ကြီးတော်ကြီးကိုလှူသည့်အတွက်ကြောင့်တိုင်းလူပြည်သားတွေကဆန္ဒပြကြတယ်ဆန္ဒပြလို့ခမည်းတော်မင်းတရားကြီးကလည်းဒီလောက်လှူရပါမလားလို့ဆိုပြီးတော့စိတ်ထဲမှာမကြည်လို့ပြင်းနေတာခတ်လိုက်တာပေါ့နော်တောရက်ကိုနှင်လိုက်တာအဲ့ဒါကိုသူပြန်လို့ချင်တာဘာလို့ဆိုပိတံမံအနုမောဒိယဣတောပတ္တံတကံကရံတောတဲ့ကနေနန်းတော်ပြန်ရောက်တဲ့အခါခမည်းတော်ကြီးကသူ့လုပ်ခဲ့တာတွေပေါ်မှာဝမ်းမြောက်လို့ပေါ်တာရုခေါ်နိုင်ပါသေးတဲ့ဒါကိုသူကဆုတောင်းခမည်းတော်ကြီးခြေနေကြီးနတ်နဲ့တာရုခေါ်တာအာတနေနနိမန္တေသူ့ကိုခါတိုင်းလိုပဲပြူပြူငါငါငကိုရာဓုကိုပြန်ပေးပြီးတော့ပြူပြူငါငါနဲ့စိတ်ထဲမှာခြေနှက်သွားတယ်
Kamiro Mendia, sick Piambiro, do Boma. Did not go so the Su to Pamado Yadama, Ed Dudia Suga of Baroto. Kanji Pian Yaudoshin to that. Kamiro Mendia, that Jivis, Kanji Ochoa. Kanji Ocho Gensura, Pimu Chulon Epoguria, sheet like that. Eri sheet like Kama. They are Ubria, Pimu Chulon. That height, Pimuri, Chulona, Lucian, Tira and Bia and Buri Shira. At Tira Sura Shira. Era Puri Tata, Watan La Rossi. Padugo Ma, to Matacha Mure, Padugo Mamatacha Mu. A big Kavi da Karaka, along with so what Pimuri with Chulon and Poco web chassis. Padugo Ma, Tira and Baby as in it. Wisdom, Watama, Morsia. Eri Tira and Petayam a Poco Muri, to Madrid Mude. Eri Tira and Petaya, Poco Muri, Yurima, Lumia, the Tatudia, suit in the town. I did Janoshin, he Jatanari got treatment. Tajamolo. Era de Blochemu, Tira and Pira and Yuri, to Melovia Zene. Or Tatia Sutara. I don't know so. Yesa Oda. Yesa Tehera. Yesa Missima Porita. Mamiwa Upazi Wayo. Tadiyetan Waramuri. Soluranga. At the Jire Coco Web, and then a Coco Web, a year Alasa Pogori Web, Lula by Mechip. To have a few ways on short Hajane, Alona. To go, maybe at the Muedava, the Alone, Chumwe Tajane. Chumwe Tana in a Pogo, Chivia, the Alone Bomber, how you turn a Lula session. Teaching a Sada. Pogo alone to a Chumwe social pageant, Eri Su Yaviazi to the town. Now the car label me out down at Suga Baroto. Paratara, Nakit say, and Tatara Patuto Surabab Tamayango. Peroma, Mabim Mami Sivane, Mabim Mabi Yazine. Pini so that the Karaka pit at the point, no? Erajabo. Suruatamaya Boma. Say net got Pim Marasa, Mabim Mabi Yazine. Tatara, Patu Dotia. Koye, ain't down back at Luelo. No? The chance to the Badamia and Mabim Mabi Yazine. Go in the benefit. Chinate Pogo Shipia, Tina Watan, Nugget saying. A beautifully a low sana diamond. Peroma the Churchhoya, Mapavias in the Telusur, no? Eri Sugo town in Legumia. Now Nagumia town at a barose. Potom me Taka Sayeta. Tosa Tiga you got the Damena Sydney but away, Pensame down Oramore. Again, Tuma Tadami Tonga Mesway, at the shade Tadami Tonga Viazi. At that door down the me Tonga Loge, the show me Varia, Shinema, Pulang or Doka Kanzada. Oh, Tadami Te Tonga, so the Vivaria, sing alone, you don't make a chicha. Tajamo, at the shade Tadami with the Aviazi. Thank you, Goleve, the Yata Chena. And now you also be a day. Oh, Naguya Su, till town. Now, Chaukumia Suja. The door Radia, we were Ali. Turio Kamani. Turio Kamanan, Petit.
Theva Bekha Padu Rahito Sat Nane Moto Liao Lara Net the Janet Nitra Lara Net the Janet Again go Ayala Shide Asasari Tusi Yaulavadi Lola Madu Venet Tarawasurane Asa Arane Kimiro Machibu Kajamu Nane Lingara Net the Janet Comyate Asari Tusi Relagu Net Yaulavadi look to it Tisu down it Now Konakumya down at Dao Tada Domi Naki Tatawa Nalu Patia Tada Satan Patadia Tatami Tang Waramori And I go move you to Ratana Hello Lulu Kongarilu Mashivia Ka Lucene Puguye Sana Lulu Makona Musuna New Pit no Lulu Makona Lulu Makona Naha Two Drella Luso Mahobu Amia Drego down at soup no Lulu Makon Belu Macan Lulu Lulu Tisiosa Tuma Lulu Makona Nepo Chiaba Another Gua Lubilu she and Leve The Chua Lutare for my pian beer Secret what I'm really chitted I don't know Lubida for my secret and a chibias in it The dance system Patari Ludi Chema let's say him a Chinuni Biazi Tana Kamune Patet Alushi He had a Yichia Tayamu He sued down it Konakunya down it For not down it Sugabaro say Ijo Wimosa Manohi Pekha Kami Wideta Ani Wuti Atamitan Warawari Shikunya down like that Suga Baro solution Tiani Bido Turu Chaja Nabi maဖြစ်ပြရစီပေါ့နတ်ပြည်ဖြစ်ပြီးတော့အနိဝတ္တိတတော်အတ္တံအဲ့ဒီနတ်ပြည်ကနေပြီးတော့လူပြည်ကိုနောက်ထပ်ပြန်မလာတော့ဘူးလို့ဆိုတယ်ဒါလေးပါဒါပြင်ဝိတ္တန္တရမင်းဟာဘာလို့ဖျားဖြစ်ဖို့တိတ်တရမင်းသားဘဝပြန်လာရတာတော့ဆိုရွေချက်ကတော့ဖျားဖြစ်ဖို့ပဲသို့တော့ဝိတ္တန္တရမင်းဘဝမှာတရားမင်းထံပြောဆိုပြီးတော့သူ့ရဲ့ဆန္ဒတွေကိုထုတ်ဖော်သွားတဲ့နေရာမှာအန္တိအဲ့ဒီနတ်ပြည်ကပြန်မလာဘူးလို့ဆိုရဲဆုံးဖြတ်ချက်ရှိတယ်။ဒါဖြင့်ဝိတ္တန္တရမင်းနတ်ရဆံသွားတဲ့အခါမှာတုတ်တိတာနတ်ပြည်မှာသေတကေတုဆိုတဲ့နတ်သားဘဝရောက်အဲ့ဒီနတ်သားဘဝကနေပြီးတော့ဘာဖြစ်လို့လူပြည်ပြန်လာရတယ်လဲလို့ဆိုတဲ့အခါစัจ java လာတိုက်တောင်းတာနတ်တေဇမာတွေကဝိုင်းပြီးတော့တောင်းပန်ကြတာလေလူပြည်သွားပြီးတော့ဖျားဖြစ်ဖို့လုပ်ပါပါရမီတွေဖြည့်နေပြီအဲ့တော့သူ့မူရင်းလိုလိုက်ကတော့ဘုရားတော်ကပြန်လာဖို့ရည်ရွယ်ချက်မရှိဘူးအများဆန္ဒငဲ့ညပြီးတော့လားလူဘဝပြန်လာတယ်လို့ဒီလိုဆိုတာနော်အဲ့တော့ဝိတ္တန္တရမင်းဘဝတော်ကဒီစုကိုတောင်းသွားတာအနိဝတ္တိတတော်အတ္တအထမေတံဝရံဝရေလို့ဒီစုကိုတောင်းတော့သို့တော့အများရဲ့ဆန္ဒအရာလူပြည်ပြန်ရောက်လာပြီးတော့ဖရာအဖြစ်ရောက်ရှိပြီးသရဝါတွေရဲ့အကျိုးကိုရသော်ဘုရားဖြည့်ဆည်းပြီးတော့သွားတယ်လို့ဒီလိုဆိုတာပေါ့နော်အဲ့တော့တရားမင်းကြီးကလည်းဝမ်းမြောက်ဝမ်းသာဖြစ်ပြီးတော့သူတောင်းတဲ့ဆုတွေတကယ်တော့ပေးနိုင်တာလားလို့ဆိုပေးနိုင်တာတော့မဟုတ်ဘူးတရားမင်းကအကုန်လုံးပဲပေးလို့ရအဖြစ်ကိုပြောပြတရားနဲ့တွေ့တဲ့အခါဒီရှုတွေကိုယူတယ်အဲ့ဒီယူတဲ့ထဲမှာအပြစ်ကင်းတဲ့ရှုတွေရှိပဲဘုရားလောင်းကတောင်းပြီးတော့တရားမင်းကြီးကဘာပေးသွားတော့ဆိုလို့ရှိရင်တော့မကြခင်ပဲခမည်းတော်ကြီးကတတိယပြီးတော့တိုင်းပြည်ကိုပြန်ခေါ်ပါလိမ့်မယ်တဲ့ဟုတ်လား
တိုင်းပြည်ကိုပြန်ခေါ်ပါလိမ့်မယ်လို့တောင်းတဲ့ထဲမှာအဲ့ဒီဆုတစ်ခုကိုပဲတရားမင်းကြီးကရွယ်ချက်ရှိနဲ့ပြောသွားတယ်တကယ်ကတော့တရားကလှုပ်ပြီးလို့ရတာမဟုတ်ဘူးငကိုယ်တည်းကခမည်းတော်မင်းတရားကြီးကလည်းဝိတ္တတရမင်းအပေါ်မှာအပြစ်ရှိတယ်လို့ယူဆတာမဟုတ်ဘူးပေါ့တိုင်းလူပြည်သားတွေရဲ့တောင်းဆိုမှုကြောင့်လားအလုံးကျေနပ်အောင်အဝိရောဒနာဖြီသူတွေနဲ့ဆန်းကျင်အောင်လုပ်တယ်လို့ဒီလိုအဓိပ္ပာယ်မျိုးရတယ်ပေါ့အေးဒါနကောင်းမှုတောင်းစုရှစ်ဖြာဝိတ္တန္တရာမင်းကြီးဘဝမှာတစိတ်တေတဘုရားလောင်းတော်ဟာဒီလိုပါရမီဖြည့်ခဲ့တယ်တို့တွေလည်းပဲရရှိလာတဲ့ဘဝတစ်ခုမှာကောင်းမှုကုသိုလ်တွေကိုစီးပူးအားထုတ်ဖို့လိုအပ်တယ်မြည်သူကောင်းမှုပဲဖြစ်ဖြစ်ကုသိုလ်ကောင်းမှုဆိုဒီမှာကုသလအနာဝိသဒုက္ခဝိပါကလက္ခဏာအပြစ်ကင်းပြီးတော့ကောင်းကျိုးချမ်းသာကိုဖြစ်စေတတ်တာပဲဒါကြောင့်မို့ဒါနပဲလုပ်သီလပဲစောင့်တည်တခြားကုသိုလ်တွေပဲလုပ်မှန်ကန်တဲ့ရည်ရွယ်ချက်လို့ဆိုတယ်အများကောင်းမှုအတွက်အများအတွက်အကျိုးဖြစ်တဲ့မေတ္တာလို့ဆိုတဲ့တတ္တဝါတွေရဲ့အကျိုးစီးပွားကိုလိုလားတဲ့စိတ်ဓာတ်ကရုဏာလို့ခေါ်တဲ့အခြေအနေမကောင်းတဲ့ပုဂ္ဂိုလ်တွေအတွက်အကျဉ်းသာတရားမုရိဒာလို့ဆိုတဲ့အောင်မြင်ကြီးပွားတဲ့ပုဂ္ဂိုလ်တွေပေါ့ဝမ်းသာနိုင်တဲ့မုရိဒာတရားချီးမွမ်းစွာထားပြီးတော့ကိုယ့်ပေါ်မှာမေတ္တာကရုဏာမုရိဒာနဲ့ဆောင်ရွက်လုပ်ကိုင်တဲ့အပေါ်မှာတစုံတစ်ခုရဲ့အပြစ်တွေကိုမရှုမမြင်မဲနဲ့ကိုလုပ်ရမယ့်လုပ်ငန်းတစ်ခုကိုတည်ငြိမ်လုပ်ကိုင်ဆောင်ရွက်သွားနိုင်တဲ့ဥပိ္ပခာအဲ့ဒီမေတ္တာကရုဏာမုရိဒာဆိုတဲ့ဥပိ္ပခာတရားစိတ်ထဲမှာကြံ့ကြံ့ခိုင်ထားပြီးတော့ပါရမီ10ပါးလို့ဆိုတဲ့အကျင့်တရားတွေကိုတို့တွေဟာဖြည့်ကျင့်ကြရမှာဖြစ်တယ်လို့ကိုယ်စီသဘောကျပြီးတော့ဒါနကောင်းမှုကအစပြုလို့ပါရမီတရားတွေကိုဖြည့်စည်းအားထုတ်နိုင်ကြပါစေကုန်သတည်းမေတ္တာပို့ရအောင်တတ္တဝါများစွာဘေးရန်กว่าချမ်းသာကြပါစေတတ္တဝါများစွာဘေးရန်กว่าချမ်းသာကြပါစေမေတ္တာရေချမ်းသုံးငါဖြံငြိမ်းချမ်းကြပါစေမေတ္တာရေချမ်းသုံးငါဖြံငြိမ်းချမ်းကြပါစေသက်ရှိကျမ်းမာစိတ်ချမ်းသာဒုရဆန္ဒပြည့်ပါစေသက်ရှိကျမ်းမာစိတ်ချမ်းသာဒုရဆန္ဒပြည့်ပါစေဘုံလန္တာဒုက္ခပင်ကစားမေတ္တာပုံနေတုသင်္ကမမနောတရတိတဝေတံပဝါယန္တုဒုက္ခတကမေတ္တာပုံနေတုသင်္ကမစုပေါင်းပုအပ်မေတ္တာတဟုရောင်ပြူပါဝင်မွေလာမင်းနှင့်ရောင်ခြင်းရှေယုံပေါင်းဆောင်ရအခြင်းကြောင့်သဗ္ဗေတံကျွမ်းမဲ့ဥဒုံလုံးစုံများစွာတတ္တဝါတို့၏မနောတရာတိမြင်များဖြူစင်အေးကြည်လင်းသည့်ရေစဉ်ကြည်တင်းစိတ်နှလုံးတွေဟူသောရေအိုင်ရေအတွင်း၌ဒုက္ခပင်ကစားစင်ထာဝရအေးမြကြည်သာတာယာပွင့်လန်းချမ်းသာဒုက္ခတိဟုသောကုမုဒ္ဒရာကြာဝန်းတို့သည်ဖုံးလန္တာဝန္တာရှင်မြူဝမုံလူလျက်ကြည်နူွယ်ကြုံဖုပွင့်ညကုန်သည်ဖြစ်၍ဒုက္ခနကလေးအောင်လေးတဲ့ရောချက်သင်ပြပီတိဟုသောယနံတို့သည်ဘဝယံတုကောင်းစွာမဲ့သွေကြိုင်လိုက်၍နေကြပါစေကုန်တည်း